ညီမနဲ့ကိုလိုက်ဖက်တက်ကရိုက်တာဆိုပြီးတော့ရောက်လာတဲ့စကားပေါ့နော်ဆိုတော့ညီမအနေနဲ့အရင်ပြောရပါတယ်ကိုကျော်ကိုတို့ဟုတ်အဲ့လိုမျိုးတော့တည်ထားပါရှင်အဲစာချုပ်ချုပ်ပြီးပြီဆိုတော့ရိုက်ဖြစ်မှာပါတာမီလီဖြစ်ပြီလို့ပြောလို့ရအတိကတော့တယုတ်ဆောင်ပါပဲတယုတ်ဆောင်လို့ပဲပုဂ္ဂိုလ်ကိုခံယူထားပါတယ်မင်းသမီးဆိုတာကအများကြီးရှိမှအများကြီးထိန်းသွားရအောင်ပဲပေါ့နော် level လေးတစ်ခုလောက်နဲ့တော့ပုဂ္ဂိုလ်ကိုအဲ့လိုမျိုးတော့တတ်မှတ်လို့မရသေးဘူးပေါ့နော်နောက်အများကြီးစူးစမ်းပြီးမှအဖြေတွေထွက်လာမှာပါရှင်ရှင်ကြောင်းရအောင်လာလာနေတာရှိတယ်အဓိကတော့ကိုညိုကပြောလို့ရှိရင်တော့ပုံစံပြပါတယ်ကတ်စတန်နေလည်းမလို့ရသေးဘူးဆိုတော့လေဟုတ်ကျန်တဲ့ရွှေရှင်ကတော့လက်ခံထားရှိပါတယ်ရှင်ဟုတ်ပြောပြပါအောင်ကတိလေးအဓိကတော့ပေါ့နော်ညီမအနေကိုလိုက်ဖက်တက်ကရိုက်တာဆိုပြီးတော့ရောက်လာတဲ့ဇာတ်ကားပေါ့နော်ဆိုတော့ညီမအနေနဲ့အရင်ပြောရပါတယ်အဲ့ဒီနေရာမှာကညီမအတွက်တည်တတ်တော့ဖြစ်တယ်ပေါ့ကရိုက်တာဘိုင်းရဆိုတော့ညီမချိန်နိုင်ရပါရှင်ဟုတ်အပြင်ကရိုက်တာနဲ့ပေါ့နော်အပြင်ကရိုက်တာနဲ့လားဆိုတော့အခုညီမကိုမြင်နေရတဲ့စိတ်ဝင်စားတဲ့ကရိုက်တာလေးတစ်ခုပါဟုတ်ဘူးရှင်စကားဖြစ်တော့လေနောက်ကြည့်ရုပ်ပြတ်ကြတာတောင်းရင်းကြီးတယ်ပေါ့အပုံမှန်တော့ချင်းနေဆိုတဲ့ပြိတ္တကတည်ကားကြတယ်ပေါ့တိုးဆောင်လိုက်ကြတာလားလူရှင်ကားကြီးဖြစ်တဲ့ကတော့တို့တောင်းမကြီးတဲ့ပါလေဘာလဲအဓိကပေါ့နော်ဒီကင်မရာတွေရှေ့ရောက်လို့ရှိရင်တော့ညီမအနေနဲ့ကစိမ့်တာမရှိဘူးကြောက်ရွံ့တာမရှိဘူးဒါကိုကပဲညီမသွားရတဲ့ဟာမှာ level လေးတစ်ခုကိုဟိုပေါ့နော် level ဆိုတာအရင်မြစ်တာကိုပြောတာမဟုတ်အဲ့လိုမျိုးဟာလေးတစ်ခုကိုတော့ကောင်းကောင်းလေးစိတ်ပဲဖြစ်နိုင်ပါတယ်ဆိုတော့ညီမအနေနဲ့ဟိုအများကြီးတော့စူးစမ်းမယ်ပေါ့နော်ညီမလုပ်ရတဲ့ပိုင်းတွေမှာအများကြီးစူးစမ်းမယ်ဒါလေးကြတော့ညီမအတွက်ကောင်းတဲ့ဘက်ကပါတဲ့ပိုင်းလေးပါခုနတော့ကြတော့ဟုတ်လူရောပါကိုကျော်ကိုတို့ဟုတ်အဲ့လိုမျိုးတော့တည်ထားပါရှင်ဟုတ်ဇလန်းကိုယူချင်တော့အဓိကထားတာဒါပေမဲ့ခုနေရာကရိုက်တာကိုအဓိကထားအဓိကနံပါတ်1မျိုးကြီးအစကဲ2မျိုးရှိဟုတ်ဘယ်လိုနေရာဆိုရင်ရိုက်အဓိကတော့ညီမမေးကရိုက်တာပဲရိုက်ပါတယ်ဘာလို့လဲဆိုတော့ညီမကမင်းသမီးဖြစ်ချင်တာလေနော်ဆိုတော့ညီမဖြစ်ချင်တဲ့စိတ်လေးနဲ့တကယ်ဖြစ်လာမယ့်ဟာလေးကြိုက်လို့ရှိရင်တော့ညီမအကောင်းဆုံးစူးစမ်းပြီးတော့လက်ခံပါရှင်ဟုတ်အဓိကအဲ့လိုဒီရိုက်ဆန်တဲ့ဇလန်းကိုကြပေးအဓိကညီမကြိုက်တာအဲ့လိုမျိုးထူးခြားတာကြိုက်တယ်ဒါပေမဲ့ဟိုလူငယ်ဟိုဟာလည်းကြိုက်ပါတယ်တကယ်အချစ်ကြောင်လေးတွေတကယ်ကိုဟို cute ပေါ့နော် cute ဘိုင်းလေးတွားရတာတွေအဲ့လိုမျိုးစိတ်ဝင်စားပါတယ် character ကြတော့ main back ကတော့ညီမစိတ်ဝင်စားပါပါရှင်ဟုတ်ရချင်လို့ character ဘယ်ကျင်လို့ main ရလားအဓိကကြတော့အခုတရုတ်ဆောင်တက်တယ်လေအများကြီးမြန်မာကလက်ခံတယ်ပေါ့နော်မြန်မာပြည်သက်တွေလည်းအများကြီးလက်ခံလာတယ်ဆိုတော့ဟိုဘယ်လိုပြောမလဲတကယ်စူးစမ်းတဲ့လူတွေနဲ့ဆိုရင်တော့ညီမရိုက်ချင်ပါတယ်အဓိကတော့စူးစမ်းနေဖို့ပါပဲညီမတို့ကဘယ်နေရာရောက်ရောက်ကိုနေရာကိုဟိုအထက်အများကြီးဖြစ်ဖို့ညီမတို့ကစူးစမ်းရတယ်ပေါ့နော်စူးစမ်းနဲ့စူးစမ်းတဲ့လူတွေနဲ့ဆိုတော့ညီမအများကြီးဟိုဖြစ်ချင်ပါတယ်ရှင်ဟုတ်အဲ့ဒီညီမပြောတကားရဟုတ်ရှင်ကြည့်လို့ဒီကြော်ကြော်ဘူးလေးရတယ်လို့ရှင်အေးရိုက်ပြပါမယ်။အဲစာချုပ်ချုပ်ပြီးပြီဆိုတော့ရိုက်ပြမှာပါဟုတ်။ဘယ်လောက်စမယ်။အဲစမယ်ဆိုတော့ဒီနှစ်ထဲပဲဟုတ်နောက်နှစ်မှတော့ယုံတင်ဖြစ်မယ်လို့ထင်ပါတယ်ရှင်ဟုတ်။အင်းမိဆိုင်မင်းလေးပြပြီးလို့ပြောလို့ရတယ်။အင်းကိုင်းလေးဖြစ်တော့အဓိကတော့တယုတ်ဆောင်ပါပဲတယုတ်ဆောင်လို့ပဲပုဂ္ဂိုလ်ကိုခံယူထားပါတယ်မင်းသမီးဆိုတာကအများကြီးရှိမှအများကြီးထိန်းသွားရအောင်ပေါ့နော်ဆိုတော့ညီမအနေနဲ့အဲ့ဒီကိုသွားဖို့အတွက်အများကြီးစိတ်ထဲကနေဒီ level လေးတစ်ခုလောက်နဲ့တော့ပုဂ္ဂိုလ်ကိုအဲ့လိုမျိုးတော့တတ်မှတ်လို့မရသေးဘူးပေါ့နော်နောက်အများကြီးစူးစမ်းပြီးမှအဖြေတွေထွက်လာမှာပါရှင်ဟုတ်အဲ့ဒါကြောင့်ကျွန်တော်တို့ရုပ်ရှင်ရောရုပ်ရှင်ဒီကိုရှင်လာနိုင်တဲ့အခုလာအားနိုင်ရတာဟုတ်ကျူတော့ကျူတိလားဆိုတော့အဲ့ဒီဟာတော့ညီမတိတယ်ညီမဘွေးထောင်နဲ့ပဲမှာပြောခဲ့တယ်ပေါ့နော်မကြခင်မှာညီမတဲ့ပဲပြောတယ်မကြခင်မှာညီမအတွက်ဒီနယ်ပယ်မှာရှိတဲ့ပုဂ္ဂိုလ်တွေမမြောင်ပြပေးပါဆိုတဲ့ဟာကအခုကြော်ညာရေးရိုက်ရတယ်ပေါ့နော်ရုပ်ရှင်တွေကန့်လန့်လာတော့ညီမမြင်တယ်ဆိုတော့ညီမအတွက်ကအဲ့လိုပဲတစ်ဖက်ကဆိုးကိုဖြည့်ဆင်းလိုက်တစ်ဖက်ကကောင်းကိုတက်လိုက်ပေါ့နော်ဆိုတော့လောကဒဏ်ကိုကောင်းကောင်းတိသွားပါတယ်အရင်ကလောကဒဏ်မတိခဲ့ဘူးပေါ့နော်ဟုတ်